အနန္တ၅ပါးကိုရှိခိုးပါဤဖျာအန္တ၅ပါးရှိခိုးပြီးတဲ့နောက်နေလညီနောင်ပေပွဲအောင်ဆိုတဲ့ဇာတ်လမ်းကိုဒီကနေ့ဘုန်းကြီးပြန်ဟောมาဖြစ်ပါတိုင်းပြည်တည်ကြစို့တိုင်းပြည်ကကျွတ်တို့နရာယင်တိုင်းပြည်ဘာတိုင်းပြည်တို့မှတ်ဟဲ့ဓမ္မရာယင်မင်းကြီးတဲ့မင်းကြီးကဘသူတဲ့တို့သူနန္ဒာဒေဝီယရဏမိဖုရားကြီးဘသူတဲ့တို့သူနန္ဒာယရဏဒေဝီမိဖုရားကြီးပြန်ပြောစမ်းပါဒီပြင်နာမည်တွေမိခြင်းမမိမှာမိဖုရားကြီးကမိမှာရှိတဲ့နာမည်ကသူနန္ဒာယရဏဒေဝီမိဖုရားကြီးမှတ်မိဗလားဇပ်ပနဲ့ရိုက်နေတာဟဲ့ညီငယ်ဓမ္မငယ်တို့ကွဲရဲလို့ပြောရင်တို့ဝန်ရှင်မရင်ထွက်နေတယ်ပေါ့ဝန်ရှင်မရင်ထွက်တဲ့အခန်းကိုဇပ်ပွဲမှာလူတိုင်းကြည့်နေတာမဟုတ်ဘူးဝန်ရှင်မရင်ထွက်တော့ပြင်းတယ်ဒါကြီးတွေကဘယ်ချိန်မှဝင်မှမသိဘူးတဲ့ရှည်တယ်တဲ့နှစ်ပါးသွားကြငှနှိုးစမ်းပါဆိုထိုးအိတ်တို့တိုင်းပြည်ကြီးကိုထီကိုနန်ကိုကြငန်းနဲ့ဝန်ရှင်မရင်ပြီဘောရဲ့နောက်ဝေးသွားတာလည်းမပြောပါနဲ့ခမည်းတော်ကဝန်ရှင်မရင်မကြည့်ခြင်းမမြင်ခြင်းကြတော့ဝန်ရှင်မရင်ထွက်တာသူတို့ပြင်းတဲ့ဝန်ရှင်မရင်ကဘာတွေပြောတော့ဘယ်တိုင်းပြေဝန်ရှင်မရင်စိုးစံတကူဗျဘယ်တောင်တောင်ဘွားကဘသူမြောင်တောင်ဘွားကဘယ်ဝါဆိုတော့သူတို့ကဓာတွေပြင်းတယ်တချို့မင်းကလေးတွေကြတော့မင်းညကတော့ငါတဲ့ငါအိပ်ပျော်နေလို့တဲ့နှစ်ပါးသွားမကြည့်လိုက်ရဘူးတဲ့ဒီနေ့တော့ဖြစ်ဘူးဟဲ့တဲ့ပမ္မကြီးနာကကြည့်မှပမ္မကြီးကမိတာကိုဗျ तू ကပမ္မတီနိုးလိုက်မယ်ဗောနိုးပါလေတကယ်အိပ်ပြီဆိုရင်အဲ့လိုရမပြောဆင်းအောင်လို့မနိုးဆိုတာလို့ဟဲ့မိုးချိုးပြစ်တောင်သိဘူးပမ္မတီးတာလောက်တော့ तू ချော့အသိတဲ့ထင်ရင်ထင်းနေဟုတ်တယ်ဒီပမ္မကြီးကလည်းအချောင်ခံရပါတယ်ကွနေရတကဘုံကြီးပြောဘူးပါတယ်ဟိုပေါ့ဖော်ကြီးနဲ့ဗမာမမတ်ကြီးနဲ့ရမပြောပါဘူးဒီနေ့တည်ဥစကားတည်ဥစကားလည်းအတော်စီးဘူးသင်ကြရအဲ့ဒီပေါ့ဖော်ကြီးနဲ့ဗမာမမတ်ကြီးနဲ့ရတော့ဇက်ပွဲကြီးရှိတော့မတ်ကြီးကပွဲကြည့်ခြင်းကိုတေုတ်ကြီးတော့ပွဲကြည့်သွားရအောင်တဲ့ငါမလိုက်ချင်ဘူးတဲ့ဟုတ်ပါဘူးတော့လိုက်ခဲ့မလိုက်ချင်ဘူးလို့ပြောနေဟုတ်ပါဘူးတော့လိုက်ခဲ့ပါယောက်ျားဆိုတာဘလောက်ညင်ညင်မိမဆွဲခေါ်တော့လေပါသွားတာပဲဟဲ့ညီလေးတို့ယောက်ျားဆိုတာဘလောက်ညင်ညင်မိမဆွဲခေါ်တော့လေပါသွားတာပဲမိမတိုင်းမဟုတ်ဘူးကွာအမေခေါ်ရင်မပါဘူးตาหลุดတဲ့လူဖဲဝိုင်းတဏီကုံထိုင်းရောကောင်လေးတဲ့ဒီလောက်တည်းမထိုင်နဲ့တဲ့ဒူလာကင်လေးပဲလာအမေခေါ်တော့ပါပြောတော့ကင်ကင်များတဲ့ရုပ်ကင်တာခမရကင်တာလားမိမဆိုပေသည့်အမေခေါ်လို့မရဘူးဟာဟိုမိမခေါ်မှရဟိုမိမဆိုတာသူ့အဟွာပေါ့ကွာဒါတော့ပြောသိပါဘူးဘာပြောတော့အဲ့ဒီမိမကသေခြင်းဆိုစားချိန်မှမသိတောက်ချိန်မှမသိဒါလောက်ထိုင်ရလာခဲ့ဘူကေဆွဲခေါ်တော့ဘာပြောတော့ငါလာမလို့စိတ်ကူးနေတာဟာဒါတော့အဲ့ဒီမိမခေါ်မှပါတယ်ကြိုက်ထားပါတော့မတ်ကြီးဆွဲခေါ်တော့တရုတ်ကြီးပါသွားပါသွားတော့ပွဲကင်းနဲ့ရောက်တော့လေဗမာမမတ်ကြီးကအပြင်းပြေစားရအောင်ပဲကြီးလှော်ထုတ်ကြီးဝယ်ဝယ်ပြီးတစိမ့်စိမ့်စားပရိသတ်ကြီးမင်းအောင်မဲ့ပဲစားတော့ဗာများလေနော်ဟိုဟာထွက်မှစိုးလို့ကဗာများတော့မေးတာကြွားတကြွားသွားမေးတယ်ပဲစားတော့ဗာများတော့လို့ကလေးတယောက်ကဤပေါ့အဲ့ဒါထွက်မှစိုးလို့ကဗာများတော့မေးတာကိုပေါက်မိအောင်ပေါက်
le mya da he ma ji pa ji lo ri sa bi le le chin mi pwe pin de ain de ye shin mai ma ta so do le tu shi ga atan thwa ma tu shet shet do phin phanong le ne pai bi aung ha thwa chin na ma thwa ya do ma ji kha le leing leing bi do myat na le ko shuk mwe now ma ji ya ba saung lu so do tu pa ma ji a di sa ပမကြီးကမိတာကိုကသူကပမကြီးနဲ့ရောလုံးဒါပတိပမတီးတဲ့လူရဲ့လက်ကိုကြည့်ရသေးတဲ့ချက်ချင်းလွဲနေမှာစိုးလို့နောက်ပမတီးတဲ့လူကလက်ကလေးအမြောက်လိုက်မကြီးကဖဏောင်းလေးပြင်ထားတဲ့ဖွင့်မို့ပမတီးတဲ့လူရဲ့လက်ကပြန်အချလိုက်ပမကြီးကဘွေထီးဆိုမကြီးကဘီးဆိုချလိုက်ဒါကြောင့်ပမကြီးအောင်ဘယ်ထီးသူမကြီးအောင်ဘုဆုလွတ်လိုက်နောက်ဟေမကြီးလွတ်ပါများတဲ့လေတွေကတရုတ်ကြီးနှကောင်းသွားသွားနှုတ်ဆက်တရုတ်ကြီးနှကောင်းကွားစီကွားစီဖြစ်လာဟေမကြီးဘာတုံးကိုတရုတ်ကြီးရဲ့ပြန်ညာစုပြန်ညာစုဘာပြုလို့တုံးတော့ေဘာပြုလို့တော့လုံးမနေနဲ့ဟိုဆိုင်ထဲကအလုံးကြီးကြီးကဘာခေါ်လဲ။အဲပမကြီးကအချောင်ခံရတော့ပမကြီးခေါ်တယ်တော့အဲ့ဒါကြီးကနောက်ထူအောင်ပါမတ်တီကြောင့်ပမကြီးခံရပုံပြောပါတယ်။ဘာပြုလို့တော့အဲဘာပြုလို့တော့မမေးနဲ့အဲ့ဒါကြီးကနောက်ထူအောင်ပါဟောတော့ဆိုင်ထဲအရေးအကြီးဆုံးပေါ်တော့မိုးလင်းကန်ကြီးလေထုလေသူကထုံးမှတညာလုံးဟင်းဆိုင်ကားဆိုဘာလို့လုံးတော့ဟာဘာပြောရမလဲกว่าတယ်အဲ့ဒါကြီးထူတာအီရှော်လာလဲกว่าတယ်သွားကြလို့လို့ပေးတာကြီးမင်းအောင်မဟုတ်ပမ်းမကြီးကနာနာလားမတ်ကြီးကနာအေးกว่าပမ်းမကြီးကအချောင်ခံရဒါကြောင့်ပမ်းမကြီးနဲ့ပတ်သက်လို့ထွက်သွားတာပါတချို့ကလေးမလေးတွေကပမ်းမကြီးနာကအိတ်မဲတဲ့ပမ်းမကြီးထူရင်နိုးအောင်ဝန်ရှင်မရင်ထွက်တာပြင်းလို့ဝင်ရှင်မရင်ထွက်တာပြင်းလို့အိတ်နေပေမဲ့လို့ပမ္မကြီးတီးရင်နိုးပြီးတော့နှစ်ပါးသွားသူကြည့်နိုင်အောင်ပေါ့ဒါကြောင့်ဟဲ့ကြီးငါနှမငယ်တို့ကခုနှစ်ပါးသွားမထွက်ခင်တို့ဝင်ရှင်မရင်ထွက်တဲ့အခန်းကွယ်ဇပ်ပနဲ့ချာနားထောင်ဟေ့နရာယံတိုင်းပြည်ဓမ္မရာယံမင်းကြီးသူ့နန္ဒာယရဏဒေဝီမိဖုရားသုံးခုတည်းမှာဒါလေးတော့မှတ်သင့်ပါလေနရာယံတိုင်းပြည်ဓမ္မရာယံမင်းကြီးသူ့နန္ဒာယရဏဒေဝီမိဖုရားပြောသောမှာနရာယံတိုင်းပြည်ဓမ္မရာယံမင်းကြီးသူ့နန္ဒာယရဏဒေဝီမိဖုရားမှတ်မိမလားပြောသောမှာပမကြီးနာပို့မှထင်ခိုက်ထားပါတော့မှတ်မိပါပြီ။နောက်ပြောရင်မှတ်မိသွားမှာ။အဲ့ဒီနရယင်ခေါ်တဲ့တိုင်းပြည်ကြီးမှာဓမ္မရာယင်မင်းကြီးနဲ့သူ့နန္ဒာယရဏဒေဝီမိဖုရားတို့ထိနှံအုပ်ချုပ်မင်းလုပ်ပြီးတော့လာခဲ့ဒီလိုထိနှံအုပ်ချုပ်မင်းလုပ်ပြီးတော့လာခဲ့တဲ့ချိန်ခါမှာတရားနာပရိသတ်ရေသူတို့ရဲ့တိုင်းပြည်ကြီးမှာထူးခြားချက်တစ်ခုကစီကြီးတစ်ခုထားတရားစီကြီးပေါ့အမှန်တော့ခေါင်းလောင်းကြီးတရားနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကိုချရအောင်လို့တရားစီခေါင်းလောင်းကြီးထားခဲ့အဲ့ဒီခေါင်းဆောင်ကြီးကိုဘယ်သူတွေတီးနိုင်တယ်လဲလို့ဆိုတော့တိုင်းပြည်မှာတဦးနဲ့တဦးတယောက်နဲ့တယောက်တသင်းနဲ့တသင်းတစ်ဖွဲ့နဲ့တစ်ဖွဲ့တီးနိုင်ငယ်ညှင်းလုပ်လို့မရဘူးအင်းအားများတဲ့အဖွဲ့ကအင်းအားနည်းတဲ့အဖွဲ့ကိုသွားပြီးတီးနိုင်ငယ်ညှင်းလုပ်ရင်ခံရတဲ့ဘက်ကနေပြီးတော့ခေါင်းဆောင်ကြီးသွားထိုးခွန်အားဗလာကြီးမာတဲ့ပုပ်ကိုကအင်မတန်ပိန်းနေတဲ့
လူပိန်လူညော်ကိုလည်းနှိပ်ဆက်လို့မရနှိပ်ဆက်ရင်ပိန်တဲ့လူကခေါင်းလောင်းသွားထိုးသူဝရာနဲ့ခွန်အားကောင်းတာနဲ့ကျုပ်ကိုနှိပ်ဆက်ပါတယ်ဘုရားကျွန်တော်မျိုးကြီးနှိပ်ဆက်ပါတယ်ရှင်မင်းကိုသွားသွားပြီးတော့ခေါင်းလောင်းထိုးပြီးတော့ခေါင်းလောင်းထိုးတဲ့လူခေါ်ခဲ့ဆိုရင်သူတို့ရဲ့အဖြစ်အပျက်ကိုတင်ပြရဒါကြောင့်ဒီတရားစီခေါင်းလောင်းကြီးပြီဘယ်ချိန်ခါမှထိုးရသလဲလို့ဆိုတော့တရလူတရခံနှစ်တန်ပေါ်ခဲ့သောခံစားရတဲ့ဘက်ကအနှိမ့်ဆက်ခံရတဲ့ဘက်ကနေပြီးတော့အဲ့ဒီခေါင်းလောင်းကြီးကိုထိုးဘယင်ကခေါ်ပြီးတော့ဟဲ့ခေါင်းလောင်းထိုးတဲ့လူခေါ်ခဲ့ဘာဖြစ်တာလဲအကျိုးအကြောင်းမေးပြီးတော့ကြီးနိုင်ငယ်ညင်နှိမ့်ဆက်ကလူပြုတ်တယ်တရခံကိုခေါ်၍တရားနဲ့ဆုံးဖြတ်ချက်ချခဲ့တယ်နားထောင်နော်ခေါင်းလောင်းကအကြောင်းမဲ့ထိုးရတဲ့ခေါင်းလောင်းမဟုတ်ဘူးအခုလည်းကျွတ်တို့ခေါင်းလောင်းနေရှိပါတယ်ဘယ်ထားတော့ဆိုတော့ဇေဒီပထိုးဖရာများအနာမှာခေါင်းလောင်းနေထားအဲ့ဒီခေါင်းလောင်းကလည်းဘယ်အချိန်ထိုးရတော့ဆိုတော့ကုသိုလ်ကောင်းမှုလေးပြုဆွမ်းတင်တင်ပန်းတင်တင်မိထွန်းထွန်းမိမိပြုတဲ့ကုသိုလ်လေးအမျှဝေနိုင်အောင်ဆိုပြီးတော့ခေါင်းလောင်းထိုးဖို့ဇေဒီပထိုးဖရာများအနာမှာခေါင်းလောင်းနေရှိပါခုတော့အဲ့ဒါလိုမဟုတ်ပါဘူးထိုးကျင်တိုင်းတွန်းထိုးနေကြတော့နှာခမ်းနေပါလိမ့်ပဲကုန်ပါဘူးအချို့ကလည်းတစ်ချက်မဟုတ်တောင်းတောင်းတောင်းတွန်းထိုးတာတခါတည်းအဲကြည့်အခုတရားစီခေါင်းလောင်းကြီးကအရန်ထိုးလို့မရဘူးတဲ့အဲ့ဒီတရားစီခေါင်းလောင်းကြီးထမ်းပြီးတော့လာခဲ့တရားဥပဒေဆုံးပြတ်ချက်ကခေါင်းလောင်းတီးတဲ့အချိန်ခါမှာပေါ်ထွက်လာသည်အဲ့ဒါလိုထင်းနှံအုပ်ချုပ်မင်းလုပ်ပြီးတော့လာခဲ့ရဒီကနေ့တော့သူနန္ဒရတနာဒေဝီမိဖုရားကြီးမှထူးခြားချက်တစ်ခုရှိဘုရင်ကြီးအပါကတ်လို့မောင်ဖုရားမောင်ဖုရားဘာလို့များမိဖုရားခေါင်ကြီးနှမတော်ပါလေနှမတော်မှလေးနဲ့နာနာကပ်ပြီးတိုးတိုးလေးပြောလိုက်တော့ဘုရင်ကြီးပြုံးကျိတော့ဘယ်လိုလေးပြောလိုက်တာတူတူလေးဘာတွေပြောတော့ဘယ်သိမတော့ပါသူတို့ဘာလာတူတူလေးပြောတာသူတို့ချင်းတော့သိတာပေါ့နှစ်ကိုကြားနှစ်နာဘုရင်ကြီးပြုံးလာဟန်ကြမိမိခေါင်ကြီးဟန်ကြပြီစောင့်ရှောက်ပါတော့ဗျာဆိုကြတဲ့ကဟိုကိစ္စပေါ့ဒီလိုနဲ့တန်နေခတ်ပြီးတော့လာခဲ့တဲ့ကိစ္စတန်နေကိုစောင့်ရှောက်ပြီးတော့လာခဲ့တူတူပေါ့ပြိတ္တကိုလလွယ်ကျွတ်တူဆယ်လဖွားလိုက်ကြပါစို့တရားတွေပဲခတ်တုတ်တုတ်ပေါ့ကိုလဆယ်လအဟုတ်ဆောင်နေကျုပ်တရားနောက်နှစ်တောင်ပြီးကြမှာပြီးကိုင်ဖွားရသားယောက်ျားလေးသီဗျူကနဲ့အောင်မှာရွှေရိုးလှုပ်၍သားယောက်ျားလေးဖွားမြောက်လာတဲ့အချိန်ခါမှာဘုရင်ကြီးတတော်ဥတင်ရမှားလားပါဖျားဓမ္မရာယင်ကုတော်ကြီးဟဲ့မင်းကြီးများထူချာသောအကြောင်းရှိတယ်ထင်တယ်မှတ်လားပါဗျာသူနန္ဒရတနာဒေဝီမိဘရခောင်ကြီးမှာခြေပြူကနဲ့အောင်ရွှေရိုးလှုပ်၍အခုတော့သားယောက်ကြားလေးဖွားမြောက်တာဝမ်းမြောက်ဝမ်းသာရှိအောင်တော်ဦးလားတင်ရကြောင်းပါဗျာသားယောက်ကြားလေးဆိုတော့မင်းကြီးများဝမ်းလက်သားရဲ့စိတ်လည်းမကောင်းဘူးမင်းကြီးများမင်းကြီးတွေမျက်စိလဲတယ်သူစကားကတားယောက်ျားလေးမွေးဖွားတယ်ဆိုတော့ဝမ်းလဲတာတယ်စိတ်လဲမကောင်းဘူးမင်းကြီးများမှန်လားပါဗျာဘုရင်ကိုယ်တော်ကြီးမိန့်တော်မူတဲ့စကားနှစ်ခွဖြစ်နေလို့ဘုရားကျွန်တော်မျိုးကြီးများဘယ်လို့မှဆုံးပြတ်လို့မရပါဗျာဝမ်းတာတယ်စိတ်မကောင်းဘူးဆိုတဲ့စကားနှလုံးရဲ့အကြောင်းကောင်းကောင်းကြီးသိအောင်ရှင်းလင်းမိန့်ဆိုတော်မူပါဗျာဒီလိုလေမင်းကြီးများရဲ့တားယောက်ကြားလေးဆိုတာတိုင်းပြည်ဤလက်ရုံးဘုံတော်နဲ့ပြည့်စုံတဲ့ဘရင်သားတယောက်ဖွမ်းမြောက်ဖွမ်းမြောက်တယ်ဆိုတာကြုတ်ဝမ်းမသာပဲမိနိုင်မှာမလားဒါကြောင့်တားယောက်ကြားလေးဖွမ်းမြောက်လို့ဝမ်းသာတယ်မှန်လားပါဗျာစိတ်မကောင်းဘူးဆိုတာကဒီလိုလေမင်းကြီးများစိတ်မကောင်းဘူးဆိုတာတခြားအကြောင်းမှမဟုတ်ဘဲဘရင်ကမေးဘရင်ကမွေးတဲ့မင်းသားဆိုတာ
那天对要七边里吵比喵喵喵喵喵喵喵呢没你这个人表扬没说人不信大处人怕跟阿姑呢但如比大爷阿伯忙啊信不信大处比着那三个路比我们给啥瑞但如比大爷我用比着面上头没阿漏的家里我弄了一片单笔呢就呢可比不拉了单笔嘛这样的片我瞅你的这么大爷没你也打着皮的不信打了一个白路白白路家里就那么家奶我没你这样的片我瞅的没没了这么大爷没了就单笔个怎么开家的不妈老爸呀都把多嘞这个山呢把这比如什么高兴喜欢呢大要家里批的啊那要说要加入大阿的阿查拉大电压压骨电加入古罗吉阿摩耶的古罗吉耶大古罗吉起亚内昂电压压电北京片又原样吗宝片嗯高一大片没你们打着雷骨你的拉瑞没名字为呢你在阿顿马顿比着阿天都面内的话杀一刀一你一趁一表一把一帮忙努力的没事你给杀瑞表述有压瑞都啊阿月要拉着卡你在阿顿马为呢阿查拉达变压面增加不来加往没你呀单笔七的不言大力米来拆断啊查拉达变压面真是啊没有嘛没被靠你母的不哦花个啥七的大个里努努奶奶妹妹因为妈查比到比如来千万比哭着呢猛培养也啊没有呀米来拆断嘛的阿里都把我来单笔七的猛培养啊大面不厌大手臂的单目比他们说个呀昂就得给啥嗯即便喇嘛问啊大力啊呀昂记得没你得切断他来地罗呢你才来来的面目家跟马文闹他大的要宽要宽面目家跟所谓的冲上单一波等你悄悄老多家没波到少几天你妈走了冲上单一波地罗大的要宽要那边马肉嘞妈老婆呀提不跟你要学就老爷大要家里的盘宽要变要马呀嗯但有人的就不得就成了没你们就骗谁天不记无边我老婆呀大要家里宽要结束的我们要是要老婆呀我们要打后的地给啥不愿打手着就骗你啊对面对面比咱呢啊看不见骗哪个多妈老婆呀都过来地对面差别呢都能到那都你来拆半壁的啊拆了的店家面店家不一定高嘛老婆嗯高的没你面好比打到俺们过来你来拆半壁的你对那对我们名字为呢啊拆了的店家面店家不来家吧没你面打到那吧你来拆拆他没法要去的都拿拿要拿这位没被靠你个打扰了乱来把比我打扰了我乱了乱也也受比着没培养我给亚的内心的安家为了那么点来谁到那么困难呢都把都来单独比他单拿去看的猛培养这么大也没你谁强大奥娜呢啊少了人都要拆三三了面一面家里头嘞毛培养啊从那转来的从一面一个一个两个伢都毛培养是没培养毛没表你们的表扬没以前们的一样大路大路也阿婆妈七的四的的花花不出你的呢毛培养也阿婆妈到哎呀弄啊四的没差你们的啊七面到爆的大路路也
อะไรตัวบาดอะไรตาโรมีอัตตาจีบินลูกปีนี้ส่งนี่ลายเพียงตาโรเลยมียามมาเวสุเรศนี่อเมียนเปลี่ยนปีโรพีนี่ยามาเรตาโรรู้ดีโนเนี่ยมีไปยังข่าวนี้ยืนตัวยืนเนี่ยเบ็ดตะพีพีตะซาตะซาเย็กกูลาซาลากูเนี่ยกูปีโรลากันเนี่ยกูปีโรลาไรจ้าฮะตาโรนับบาตาระตาปีนี้มียามีไรเชื่อเรื่องเต้ อัธรัตน์ปัญญาเนี่ยเลยจำยาวไปเลยเพื่อนี่ฉันก็รู้เดียวมาลาบะพยาธรรมรายังกูรู้จีไม่ยิ่งมีอะจังทูดละมาลาบะจังทูดตาโรนักอุปนิรัยเทศบุปผีก็ทลายตานี่ปริศีระจะยังอายุเอี้ยงยงเนี่ยมักอัธรัตน์ปัญญาเนี่ยจำยาวจังมาพยามีอะไรอัดเวม่า ท่องสองเดือนเนี่ยเฉยยาวชีวาบีพยาก็มีไม่ยิ่งมีตาโรนับปากุมีไรก็ยักษ์ขู่เช่นเช่นทุกจานอตาโรนับปากุมีไรก็ทุกเดือนเช่นข้ามาตาอจิเลอันเนี่ยข้ากูทุกบ้านเนี่ยข้าทุกต่อลากระดาตะคุลงอันเลี้ยงเป็นนี่เนี่ย ดูเรียกคนเรียนเนมินีมีอะไรดอกฮะผู้บริโภคก็ได้ผู้กองเงาวันวันเสร็จตู้เลยจ้าจ้าจิลุมยาเว้นทิ้งเลยไอ้ยาวุฒิยาบาลเลยอะไรเนมินลูกเขาบาลเลยเนมินลูกเขาบาลเลยเช่นตาจ้าจ้าเนี่ยข้ากูทูลตารออจิลีอา เนื้อกุศลปีโรมีอะไรตู้อันนั้นไม่รีบไปเลยตัวดูริยากุมาราเมียมาลูกพี่เราเนื้อไม่น่ารีบไปได้ยี่บ้านไม่น่ารีบตารออังเอลีกุญยาอาคามาเมียได้อัดเวงาทุกลากระลากุอัลเลียงเป็นนี่เรื่องละมิงุมีโนตารออังเอลีกับผู้บริโภค พอวันวันเสร็จเนี่ยอิมยาจีเลเนี่ยอายาวุฒิอันนี้ยาวเนี่ยเป็นเนี่ยตู้ประตูโลกขอดเลยเขมยาเชื่อไหมนะลามินโลกขอบาร์เนี่ยอาการก็ทั่วโลกลากุมซาบีโรมียาลุตู้สันดากุมาราตาอันเงี้ยกูไม่ไรเมียมาลูกพี่เราลามินาลีบุ เนี่ยไม่น่าเล่นไม่น่าเลยอันนี้ตัวเองอ่ะเปลี่ยนไม่ยาวแล้วมูจิมาอยากได้น้ำปีเดียวมาเรียนไม่นี่น่ากันหรอกมาลาบะเนี่ยกูรู้จีตาโดนหน้าบ้านอ่ะทาราตาเบียนยามีตั้มยาวป่าทับเพี้ยนที่มวยนั้นยาดีไม่ว่าอะไรอีกอ่ะมวยซ่าอ่ะมวยกันอ่ะเพี้ยนเนี่ยมีวิเมมมาสู มีมีอีตาโรนีโรมีอาเอเชียอุบยาซาอันนี้ทินนันซีจิมมักเบกิมาเปอจาวาร์พยาตัวว่าอยู่ตาโรนับปะอาเอเชียรูจิมยาวสายยังอเชียขาดเป็นตัวจังมาพยาเอ้ห้องเต็มไม่ยิ่งยาแต่เพียงกวีดีกิซาเด็กเด็กกุยกุยรอมาพิเศษจิมบุ เจเจเปียนเมียนเล่นเล่นเอาเมียนเจ้ามาจังแต่ปีจะยี่ลูกจุกอีตาโรนับป้าเอ็นเชมิมยาวเตะจังมังเจนี่ขับไปดอสี่ลีจ้าเมียนยี่มียาพาลาวะพะยามาลาวะพะยาสูบอัมมัดดิสี่เจียจูมาดิเลมาจีดีได้โฮมังนี่ดีนะทัวร์บอลเลยได้ทุบีดาลูกมียาโรเล่ทุกข์ฮะเอาเปล่า กูเล่ากูดีมากบ่เมาหนี้เลยพวกนี้กูได้ดูรถชูนี่รูปแบบเพี้ยมรู้เมาหนี้เนี่ยสมารถกูเล่ากูดีท่าไอ้ชูอะไรมันเนาะบูชาท่าจ้ะได้รูปีซาลูกมีอารมณ์เลยฮ่าฮ่าอ๋อแต่ชูกับเมาหนี้ดันทวดต่อไปดี
就越的越好的忙出吧这个妈的要个的要要难过的当面忙就个忙出的嘛天母多花靠你的一天忙忙你咱退忙你不行的忙你出比的来年来奥年早么家单独比咱路阿弥陀的这么大人过着急呢都难道要拿这位没被靠你嘛爆发的但那要啊没法比的闹没在阿顿分比的他来的单独比的他都没喜欢到么的呀阿库说阿呦来要阿查查的变下来没在阿顿顿但要开比的去把他要没在阿顿嘛超越你们那拉们那大人那把啊恩是乌不亚扎按恩米皮八月恩是乌不亚扎按恩的不爱路把人打撇到你们那拉们那古罗里面也面那个扑苗个肉人肯定他的官兰的文物你都没说拉要的表达那样的把人阿妹喏忙啊你家路一年忙当个表一大鬼该记录今天来的这样那别在意这个是路上路的人嘛个就家里面压个家的过别个就家里面压个家的但是我不要咱阿的鬼个就家里面压个来高明啊变当比的都是垃圾家的过垃圾的情况吗你们那里哪们那里男人变化细腻的开就家里面要高明啊变当那个命来压个片哪们那些的三那姑妈那里伯伯如去们那里我高明啊变多少八高明来的就家路靠巴的现在就家是谁欧诺伯伯罗现在呢我刚给妈弯弯色色呢啊林要穿你的哎呀我出去啊都把款嘞你们嘛现在哎的你们呢就都也看没有屁的怎么来也没几呢不如个保级的妈那把罗一啪哎这么让人们记得老个人故啊连阳本等到好的你们一个风啊路过啊差方面上大把的是谁是谁伯伯如看没人在风啊路过记得你们的那里看没人刚过嘛偏单位偏单那个就记得呢可怜啊变当的就将那高那看没人的不足个面子嘞古罗里皮啊单独比咱路阿米亚古阿苏亚的这么大人门禁呢高跟变当的得日常去到就将面呢慢那一马呢古罗里得日常的皮吧阿萨宝面子古罗里耶这么大人看没人门禁的大路面面吧耶这怎么呀看没多老妈妈的就家的看没多高母变样子的啦看没多天沙包面子面的你们变当那个的就记性呢看没多老妈妈的这里算就家啊又高那高啊看没多也高母变当那就没变老母哪个手臂的面呢困不了这样呢别的 season light 的能不要撇的都是要顾马上没拿的嘿你说马路那里马路那里你说哦能不能不要马达呢问题路哎我也就说了昨天有路达的马路那里哦可没有路马马面的就家里面要得了上那个地步马变样的了该可没有啊对让路提昂夜夜色色啊又讲你个看没到学难度呢看没到看我变当年让我差不
老了哈妙呢困来的哦就叫我来边别讲来边别讲的就叫我来边别讲嘛就叫嘛个没看见那种路一十八位第一个那位恩师乌布亚扎安奶奶不恩师乌布亚扎安奶奶不会你们比跟恩师没拿路阿弥陀佛嘛看样跟爷爷是在庄子呢我领那个娘呢困呢阿弟没拿对我的这么差不对我的这么差不我领那对的路对对这样没我差不出比的就这么个咱们来也没你差的哦这牙齿空了你个变变比的打出来把这样的这个哎问你呀没呀大多面一些乌布亚山啊你们会我不知干嘛大家送别谁呀啊长得苦苦帮那边没听见靠拢往家的多几张多几张是个九家嘛对嘿九家嘛八肉这也没人大家都能来问别的我没人那么标呢我的人那个病毒也姓他哎你就这嘛都没那个股票靠老抽的不都抽的我抽的病毒这嘛把病毒抽的抽的都抽的啊叫我们靠老抽的不啊叫我们不恩师乌布亚扎妙美恩师明那朗那巴古我如果说普京面前路垃圾也哭着我领导也来宾我三大姑妈的可怜拉明那困路来宾就比这样的大家提给咱我们看一下那路万一他妈我领导的路我这样说也没有狂狂头的可多少呗没你们这路都来不用把卡扎路从别看的你看到那八个的阿丹的我家的呀这里上嘛爸爸不呀你跟你阿哭着这里上就家嘛个都能来问别的路不应大的呀所以嘛对不对阿里不应常讲嘛你给啥不应哭着你从家里面看见就就就不应该你比如生意你这样路吧嘿就家嘛那不应谁都来看就家嘛恐慌哎问你呀哎呀空浪出来路下个吧就本来这里场嘛我谈空浪家把那把片空浪出来或者就家这里场嘛把片哎就家嘛把肉还不应该哦得卖把啦哎什么把肉片阿片把肉片阿肉把本来心不应该的把应该的那么没标准片呢没标准大过多点哎呀路出来哎这么就像那个哎呀本来这样对抗上抽的来嘿我连夜来问我面的困逼着大的路的高我不愿趁这样说见路我抽的问你们家家妈老宝呀嘿您领业那边娘的对象困难不住的啊这门军也打铁道打俺的三大姑妈的那门那里的娘的困路俺的那边比较比自己这可怕了这样打那把破个这个往来打的谁那么高无数的这里边没你们既然阿苦不愿当恩师哎呀阿他不给咱地不爱地嘛嘛比妙看恩师没了嘛阿苦嘛看下跟度面阿得爷爷是谁打的嘞还没你们不要把着阿给三大姑妈的洗手尊妈老婆不要把着你不要三大姑妈的看没着这么让人没你个洗手问看啥子话的不要
拉门那里不愿睡觉了，可没到片大着要找毛片。哎哎，没不也靠你边帮忙片，我再要拉妹妹呢，帮拉帮忙片，没到木瓜片。嘿，大着来三那姑妈的，哎呀，酒家也来问我，明天困不着，等大爹手上忙的了。妈老婆婆大肉大米叫妈婆婆没必要靠你妈妈婆婆过大的肉屋店的家业妈老婆家地也叫妈婆婆过大的妈那个屋看的比比我这么大人没你的这样是靠拢差别我这样路都阿姆路大的一段松别钱恰给多嘞这人生一段没松别铺路我不愿阿们去给我但人生多了这个你从家压力妈老板忙不呀这修比较从家找母爸呀这个修的修的给啥个阿妈我阿妈单机呀阿妈我阿妈单机比从家压力没必要考虑没你呀哎呀打扰的都一脸那撇到酒家不来宾我面的困见鸟酒家嘛阿路家我这样的片送家于屋不里阿门枪妈妈呀妈老婆呀哎酒家嘛哎呀本来那面的困的三那姑妈让我一大早人恩爱啊每个都三大细的手的都有点妈老婆呀妈老婆呀阿哭阿婆来给你把我骗见到牛马鸡也酒家不来宾面的困难欢迎门的垃圾也答应三大姑妈的啊爷爷色色去肯定的你们压过阿得得昂快见鸟酒家不来宾表比较对的咯三大姑妈的门的啊来宾表比较对啥对嘛尽量嘛吧呀哎进来吧哟呀没必要抗击呀嘛呀家也家叫嘛呀那边没报名呀去都令我对昂大叉的给啥别看见你妈妈肉还没你呀呀我姑肉不行啊没弄妈妈没弄哪个呀酒家不来宾面的困到大老爷三那姑妈的拉门那恩爱啊酒家不对的路对上对嘛尽量没错路也哭切切大老爷啊个都当头来宾大口月对用到了家门里面好人员门里面的人员未必要考你那种阿妈这勒当天能勒多比没必要你勒多比好、哦、嘿问你们呀不呀没必要去几家几家上没必要去妈出不不应该都没必要去勒多路出不对妈中路户不行的那没必要去这里呀毛片把肉没必要考虑打着那个别啥别人路没得阿妹那就没等着吧不骗没骗西瓜子肉打着干的打着西瓜子肉地路面也送我比着那家的阿开阿站问哪位独立阿姑妈的你们哪里啊婆婆路姑老李为了是站哪里我没回家的睡眠也是我那种不管了诶你说三大姑妈的老婆呀老婆呀老婆呀没免疫啥呢老婆呀不要啥不给咱婆呀叫叫妈老板老婆呀看没着高蘑菇变得那么艰难路来宾面的困比酒家不对昂大米路对啥对谁出来
没脑子嘛比比比啊。哦，等一下家路妈妈变动完了。可没有骗啊，可没有骗啊。哎，八路嘎路去。这人生的高木当比的八路恩爱啊。过瘾路里啊，得啥得这路从别去吃啥没变动让我骗啊。你把我问没啊啊陪了啊啊陪。妈妈陪啊可没有啊陪我陪啊。我的阿婆我从别切过没干过路亚马的拉过。妈老婆婆现在让我把可没有婆婆。打着你的地球家不打钱路打地母。可没有高模糊啊有的嘛皮的得人上便当路没面路不出去。可没有阿对打钱母婆。嘿可没有阿对打着把那地把这阿母啊。可没有看呀嘛哪个都得了苦都看呀没妈老婆呀妈得多少我呀大若跟三个姑妈的姑得三得四路阿妹的枪嘛耶好的大若几年你的阿嘴嘛阿嘟那个人你能阿姨莫大若几姑妈子用大动物来把呀没你呀不呀我阿得的枪子要嘛阿伦叫我乌嘛乌天我当要人嘛我鸡嘛你能阿爷母吃的哪样的都怕最近的这边妈老婆呀没必要靠你老婆呀阿爸妈睡着老婆呀我当阿鸡个都怕最近的这妈老婆呀妈老婆呀嘛你呢大那巴子这个呢这个车吗我一旦地查给这样是一年送别钱钱这么大不不理的大妈比较拿给了白中啊嘛我不愿意马云的送别钱嘛是也哭啊车吗这人生呢不得了这啊啥这个车的看马路片没等着吧多少嘿没地方没弄妈妈没弄哪个妈老婆呀大人那把啊也哭钱钱的都当头他哭为大事哎那路阿妹诺一脸骂来把你哟没不要抗拒毛皮啊也是都不来了这毛皮啊大人那把我也哭给走这人生大米大呢得上得这路强马的阿妹诺一明的呀这哈路嘛没听到吧我毛皮啊这看到我没不要抗拒过大阿姨那把我被杀的这手臂阿妹那枪马扎着门的呀家路没等着我几年年年轻的老表我们都来那大路就家嘛飘飘路嘛看没呀骗你他家着没命也得了过节嘛上来的没被抗击但是我家路到底屁事没等到底屁事妈都阿母姑妈的路被送下去丢的我这么让明天也阿将刚刚地址也没妈老婆婆阿对婆里婆婆阿对婆里婆婆我都没有在那阿对婆里送下去查路也没那么必要靠你妈老婆婆大人的把我也哭给都送下去查比较别让地址路阿没能把他们找我婆婆大那把我得啥得这说的阿妹诺你妈的没听了要把我陪下去了跟啥的那不理妈那啥的怕不应了点唱啊个吧我嘿米比亚鸡米比亚鸡我你人咯跟啥的那不理妈那啥的怕不应了点唱啊个吧这吃饭没得哪有也会玩的过片得啥得这老啊哈别杀别杀了哦我你的米比亚说的没马鸡就该要家长骗你呀下期的那么奥运的奶奶的洗不下来我们家了那让他怕不也来点唱个吧
没么咱别忘的。这前辈们在哪方也为我瑞过片，被咱贼人让我啊，滴溜来呀马姑娘，被咱贼人让我，我滴溜来马姑，啊，别忘咱的呀大黑，后面没么咱的车子。哎，这车子没嘛从二十六五嘛完了，就地咱标标。啊，别干着啊，对嘛完忙不呀好些。新来的对到那片也在那那办完过了，啊对嘛吧呀，哦，可把位没必要考虑，都免啊对大家啊对嘛路嘛路样么啦？该该该，没必要急。过单那把阿对，咱老爷子我就在呀边比较凑麻烦呀，没你呀，哎呀，嗯，但要是人到目的呀，得几家过呀，过五嘛五天，过单都没个，单都没天，过两嘛两天伢的老个，这在那过阿对，这白天这不的计划个，单比一百，嗯，刚才那嘛不嘞，这在说人嘛皮肤对呗，嘿，没你呀，哎呀。大把嘞，妈老板当你也保平。大把嘞，妈老板当你也保平。哟，你当你也够哟，这样多土地，我够对昂那，不然我打的阿木嘞，连都边路阿边嘛嘛苦的也无，哟，我这样打，这样打出了米皮鸭子，哎，米皮鸭子没得呀，嘿，嘛高嘞。妈该的大的爷那么不要我说妈妈大家的大爷顶了对面嗯没你呀哎呀都连提着都拿的没你这压不压你的呢行不行啊都连提着都拿的没你没陪压机妈陪压那不是你妈大爷不那么不要我说呀嘿嘿嘿，那咋会那的呢？嗯，米皮鸭子，米皮鸭子都离场了。过年那个都没打破手上，为啥？来偏来嘛，没找的物，一苦千千，啊，才变到美好个路，参加个他，我毛培养没打呀，不得。那叫没不要靠你过年他家的啊那么对对对对咱老提养不跟多干要你人我看见酒家来边边路都等连他对家的给啥没看没样那无数的啊过年撒把马不没不要靠你马拉巴皮啊过年那撒把也得了上来路大木啊对马巴皮啊对马巴皮啊毛皮啊也为啥那片也在那那半下过了？为啥地子也没那个长米大着？毛毛拍呀，大不呀是啷哈啷？那么多古老阿达那，我来不那瓜家了，没被压住嘿，我被阿达路子了，我点来的，干没你呀，哎呀！我一米不压的过肩上的也没事过年提着都拿着都年提着我看见哪位没路都得里面要下回我咱老提啊过五马五天的米不压提路那要看比着得啥得的出来啊没着急边有等看到了我过着么得哪步没马这个哪长路阿姑大那把木，一个都这样死呢，送别钱慢慢干耶，干别嘛，我什么人我给一家里面，嘿，没你呀，哎呀，阿妹呢，妈妹，阿妹呢，哪个？一哭千千打着那把那那个锤头，都当要的阿看嘛，那边酒家对的路，大口瑞拿来家吧，没你呀，没呀吧，但没没抽吧。阿那不会当面说出口，哪个古老的出口弄出的，没别的不能让来的，不能让来呀嘛，弄得厉害来着，哎，嘿，我打住你的哥，我打住他爸哥，哦，都厉害姑妈的，三那姑妈的着，
ခက်ပြီသိစေဆိုတဲ့အမေကြီးပဲချမလိုက်ပြန်ပြီမဖြစ်ဘူးငါသားတော်နှစ်ပါးငါလိုက်ပြီးတော့နှုတ်မယ်လိုက်နှုတ်မယ်ဆိုပြီးနောက်ကနေလိုက်သွားဘုရားဒီလိုတို့နဲ့ဆွဲသွားဟဲ့အာဏာဘုရားသားများဟေးအာဏာဘုရားသားများရရမိဖုရားကြီးမိဖုရားကြီးငူသာမကြီးနဲ့ဟောခက်တော့တာပဲဟေးဘယ်နဲ့လုံးမလဲဘယ်နဲ့လုံးမလဲမိဖုရားခေါင်းကြီးလိုက်လာပြီရှင်မင်းကြီးကသတ်စီဆိုတဲ့အမိန်ချမိဖုရားကြီးကမတတ်ပါနဲ့ဆိုရင်ဒါနစင်ချဒုဒုက္ခတွေများကုန်တော့မှာပဲအိုးပါဖြစ်ဖြစ်အတိတရားအညာတခုဘယင်အသက်ခိုင်းတဲ့ကိစ္စမိဖုရားကြီးပြောတာငါတို့ကမှုန့်ပြီလို့ဖြစ်မလားကွာမဖြစ်ပေမဲ့လို့ကွာတိုက်ပြီးအုပ်ချုပ်တဲ့ဘယင်ကတော့သူ့စကားနားမထောင်လို့ဒုဒုက္ခများမှာပြေးကြတယ်ဟေးဒါမဲ့သေးချာချာမချာချာဘယင်စကားနားထောင်ရလာကိုတော်လေးတို့ဟဲ့ဟင်တို့ထွက်ခေါနေကြပြန်ပြီငါပြောနေတာပဲကြာဟူလာရနောက်ဆက်ကြည့်ဟေးဓမ္မမတတ်နဲ့ငါသားနှစ်ယောက်မှန်တော့ပါဗျာမတတ်လို့မဖြစ်ကြောင်းပါဗျာဘုရင်ကြီးအမိန်တော်ပါဗျာဘုရင်အမိန်တော်မှတ်ပြီမယ်လို့ဘုရင်သားခိုင်းတယ်ငါမတတ်နဲ့ဆိုတော့ငါမိဗျာငါမိဗျာငါစကားနေလို့နားမထောင်ကြဘူးလားတန်ပြေအုပ်ချုပ်တဲ့ဘုရင်ကတော်ဆိုပြီးတော့ငါ့ကိုနေတော့ဂယုမဆိုင်ကြတော့ဘူးလားမှန်လားပါဗျာမိပယခေါင်းကြီးအတနာလဲတနာလေးစားလဲလေးစားယူသည်လဲယူသည်ကြောက်ရွံ့နဲ့ကြောက်ရွံ့နှောင်းပါဗျာတို့ပါတော့လဲဘုရင်ကြီးရဲ့အမိတ်မလွန်ဆန်းနိုင်တဲ့ဖြင့်တရားတော်မှာပါဗျာဟင်ဟဲ့ရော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 ့ဓမ္မလက်စုပ်ငါနဝရလက်စုပ်ကိုယူမတတ်နဲ့သွတ်လိုက်ကြမှန်လားပါဗျာမှန်လားပါဗျာမလာပါဗျာဆိုတာမျက်လုံးကနည်းနည်းလေးပြူးလာတယ်လက်စော့ကိုမလာပါဗျာမလာပါဗျာဆိုပြီးမရတတ်တော့တတ်ရမှာပါဗျာဟင်နင်တို့လက်စော့မလိုချင်ဘူးလားလိုချင်ရဲ့ကောလိုချင်ဘူးပြောမင်းချမ်းလုံးနေတယ်မလိုချင်ဘူးပြောမလာပါဗျာမလိုချင်ဘူးလားနင်တို့လိုချင်ပါတယ်မလိုချင်ဘူးပြောလို့ပြောနေမင်းခက်တယ်ဒီကောမင်းကလက်စုပ်လိုချင်တာပေါ့ကွာဟေးလိုချင်တာသေမင်းကွာလိုချင်လို့မဖြစ်ဘူးဘုရင်ကြီးအမိတ်မင်းသိရသားနဲ့တချက်လုံးအမိတ်တော်ကြီးမှတ်ထားတာသူ့သားသူကိုယ်တိုင်တတ်တဲ့ကိစ္စတိုင်းသူပြည်သားချစ်လို့ဒါငါတို့ကနေပြီးတော့ဒီလက်စုပ်တခွင်ယူပြီးလွတ်လိုက်မယ်ဆိုရင်ဘယ်တော်မလဲကွာဟဲ့ဒီမှာလွတ်လိုက်ကြအာတိုင်းသူပြည်သားလူများကလည်းတရားနာပြည်သားအဲ့ဒါလို့ဖြစ်နေတဲ့အခိုက်အတန့်ပြေးသွားပြီးတော့လာကြဓမ္မရာယေမင်းကြီးဒီသားတော်နှစ်ပါးအမတန်ချစ်တနာစီဟာကောင်းတဲ့တားတော်နှစ်ပါးမြေတိုက်တွင်းတွင်းပြီးတော့ထားတော့မြေတိုက်တွင်းကထုတ်လိုက်တဲ့အချိန်ကစပြီးအပအအီလေးကြည့်လိုက်ရဝါဝင်းလို့ရွှေဆင်းကဲလို့ချစ်စရာကောင်းလိုက်တာတပြေလုံးကချစ်တဲ့တားနှစ်ယောက်အခုတော့ဒီတားနှစ်ယောက်ကိုတရိတ်ဆန်အကြောင်းပြုပြီးသေစားသေးသေးဆိုတဲ့အမေကြီးမှတ်တော့တဲ့လာငါတို့ဝိုင်းပြီးတော့တားကြကုန်စို့တားကြကုန်စို့လို့တိုင်းသူပြည်သားတွေကလည်းဆံမင်းလေးဖာရချတချို့အဝတ်မနိုင်ကြဘူးဟုတ်ကောင်းရှက်တင်းရင်ပါစီဒီငိုပြီးတော့ပြေးလိုက်လာကြဟဲ့အနာဘုကွယ်သားများထိုးလိုက်ကြလာဗျာမိတပြုံကြီးကိုတော်လေးနှစ်ပါးမသိခင်တို့ကုတ်တာဖဲတာနဲ့ဝေးကုန်လိမ့်မယ်ထင်တယ်ဟဲ့အနာဘုကွယ်သားများဘာတော့တိုင်းသူကြည့်သားလို့ယခုမိဘရဲ့ခေါင်းကြီးကလက်စုပ်ပင်းနဲ့တင်တော့ယူပြီးလွှတ်လိုက်ပါတော့လားခက်တဲ့တိုင်းသူပြည်သားတို့ဘရင်အမိန်တော်ကတတ်စီလွတ်လိုက်ပြန်ပါကဒီတစိုးလက်ဆောင်ယူပြီးမစားရခင်ဘရင်မှတ်တဲ့အမိန်နဲ့သေရအောင်ပါပဲ။အိုးသင်တို့မသေရအောင်ဒီလိုလုပ်ရော့ငါတို့ကလည်းတိုင်းသူပြည်သားကဟောဒီပစ္စည်းတွေပုံပေးမိမရခေါင်းကြီးပေးတဲ့လက်ဆွဲနဲ့ဟောဒီတိုင်းသူပြည်သားပေးတဲ့ပစ္စည်းများနဲ့ဓာတ်ရီကိုယူပင်တို့အသက်ချမ်းသာအောင်ဘုရင်ကြီးမြင်တဲ့ကိစ္စမှာမဟုတ်ဘဲနဲ့တပါသောသူရဲ့ခန္ဓာကိုယ်မှာထွက်တဲ့သွေးကိုဓာမသုံးခုတ်တတ်ပြီးပါပြီဆိုတာဘုရင်တော်ဥတင်မင်းသားနှစ်ပါးကိုလည်းဘုရင်မမြင်အောင်တိုင်တပါနင်းဒီကိစ္စတင်တို့အသက်ရှင်ရမယ်ဗောဟဲ့ကောင်ဖိုးဖိုးဘူးကမြင်ရမှာနဲတော့မဟုတ်ဘူးဟာလက်စုပ်ဒီခုံမင်းမဆွဲကြိုးတွေပုံထားတာကောဟေ့ဒီလားလက်မနိုင်ဒီနဲ့ဘယ်တော့မှရှိလားမရှိလားမသိဘူးတုံမှန်းတုတ်တာကြက်လား
Aku kena bawa nadi ada bawa kau ya. Hey, ni apa hukum? Ah, cuci uzah dia, cuci dia cuci pokri pokshang pelasade, alih pelasade. Hahaha, yang aku makwa. Orang ada hari sih dalam waktu ibu bawa. Ni lalu ni sambil ni ada baca apa? Hey, okay. Tapi yang yang terawat terkuku ye. Cuci tahu tuai ku, nanti ye drama tu biru biru. Kau tak bawa bisu ye, bisu ni jinak mama. Lu jazu, lu jazu, taru. Mulai, lu tak mesti ni. Mana bang pepia, lazan lazan. Hey, ni. Mereka semua memula, mana bapa? Gadi gadi bapa? Hei, belok gadi bapa maru. Aro napa? Cita nalu, adat dewega, lu like je. Cincama, di tangan ma, manis ini ne, awe do, ni me kisah, madam ye pabu sura gadi bapa? Kau ma bi kuero, taro mia adat sini ngaji napa bi? Taro mia adat sini ngaji napa bi? Yo yo, let's go.ผู้เปียสีนี่แหละมันโนอยู่ด่ากูแต่อย่างตัวเนี่ยตุ้ยตุ๊กปะพี่รอเพียงทางคงตาปีบาลูตรออุตเตนไอ้จ้ารู้ตารู้แม่พะยาตัวเราแม่ตารู้เนี่ยอเมมันเนี่ยปะบูมันเนี่ยปีบาลูอัตเตชิมุอเมเกไลปีลุยากูปีวิยาใจเดาว่าตัวจะไปรอเยลุอเมขมยากะเนี่ยยี่ลี่จ้าตานะปะกะแม่พะยาฉีดอกดอกเพลุดูร่มเย็นเลยก็แม่พยายามชิบมัวมาแม่พยายามเย็นเย็นเลยก็ตั้งนับไปเจ้าเบี้ยมาจ้าลูตัวรอลูเลือดตัวจะไปรอลูตั้งนับไปอุตส่าห์ชูนั่งไปรอกันมาตารอช่วยด้วยเลยเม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 มาชิวาบุกเว่ดูให้อันนี้รีบไปใจบอกง่ายแล้วก็เลี้ยงมาในใจสมองครับจะลุ้นหนอจะลุ้นหนอมาเด้อตาโรช่วยด้วยด้วยเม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 มาชีวาอู้กวยลีพี่อี้เว้ยมาจีเอลีมามันมีเว้ยโอ้เดี๋ยวว่าป้ามาจีดอกมีไรน่าจะเฮ้ยมีหน่อยเอ๊ะขมิ้นดอกฮาเล่ใจนู้ปีดังอาลูตนาเจนาเวแต่ยาเจนท้องอ๋อส่งพี่พูนน้องตาเคยได้ช่วยเขาเราเวตาลูมีหนูขมิ้นดอกตาลูกุนเนน่าตาลูกุตาตาไม่ชิลูไม่เบาตาลูใจนู้ปีดังกุตนาลูใจนู้ปีดังกุเจนาลูแต่ยาตาเพียงส่งพี่เทช่วยเขาเราอีกจูจามาทูลแต่ยานเนี่ยสิ่งจะชาราบากไว้รู้ขมรบอกเลยอภิมัตชาราบาเนี่ยท่านจังไม่มีเมียอีสันเลยตาเราเนี่ยกูมาขวัญเพนเนี่ยขวัญมาบากไว้รู้ไม่หน่อยเองขมีดอ่ะฮัลเล่ตั้งอุปิดังอากูตั้งนาจีนาเวแต่ยาจีนท้องอ๋อส่งพี่คนน้องตาเคยได้ช่วยเขาเราเวจูจ่าเต้เต้ตะลุดาเวอมิตาเตวาสิอมิตันทาเรอุบะเรเมเมลุอองสวนซองบาเรบาเรรุเฮกะเลเรียนเลไดลูจีเรียนโมยั่วเมเนตูจีชุละลุจาบาวกะเลเรเนย้อนหน่อไล่ไล่บาวบาเร่บาเร่จูจ่าเต้เต้ตะลุดาเวลีอมิตาเตวาสิอมิตันทาเรอุบะเรเมเมลุอองสวนซองมารองมะลีสวนซองบารอสุมะลีบ่กว่าโหสกาซงก็แลหลูเด้เนาะตวาดอเลเด้ตุ๊มยากูค้านกูด้วยจ้าเราง่าตัวเราไม่เลี้ยดได้จากที่นี่ส่วนสองบาร์เราไม่เลี้ยบกูได้งูบาร์เราเหรอไม่เลี้ยกันเอ็ดลูไม่พยากะมีอีสั่นเลยเนี่ยตาเราหน้าป้าอ่ะตีวัวกันลุกเอาส่วนสองไล่ป้าทุกเพียงเนล่านี่น้องดีใจปีกัดทรายตีวัวกันเราเอาตัวบาบีจิกัด
Dajang nilani nao bebwe aungsu de zanlangvi akku nai vyanda che thoba zokme. Manepya nga di zanlangye ase zanlangkong dabu khamyaru than na jaya maga ngoyen pale jiyen yue vabya. Kai, tiyana bheita soja alo. Dagawa lo mamiya tada. Changa go saimye vase. อาลังกงยะเนญญะจั่วยงลาซะเรตยานาปะยิตัจจิฉันตาจะบาซิอาลังกงยะเนญญะจั่วยงลาซะเรตยานาปะยิตัจจิจำมาจะบาซิเอ็งเปลี่ยนปู่จะบาซุอัตตะเกเหปโยตะเหมหอตะเหมเรกะอ๋อณีจะบองตารุเลขอยงขณะเลเวลุบๆๆๆเนี่ยกวนลั้นตะเปมาหุบเพเนี่ยขณะเลขณะเลอัตตะเกเหปโยตะเหมหอตะเหมเรกะ ตบอมาจะเวอติตุ้ยกันเลยชี้เย็นเนี่ยพงมงสิตุ้ยปิยะตีรีดอมมิโรเอ็งเนี่ยฐานะโตนิวตันตุตีขันเวตาเปลี่ยนญะเวรนิวตันตุมิตรายิปะคะอภังไล่เมเป็ดปะยะฤวิยะกะเมียนสิยอฉิตระสวยกะเลี้ยงปีโกใส่นะพะฉันตาซวาภิ่งมันซวามะเนตาดูเลขอปีอ่องดอมมะเนไหนเมเปลี่ยนจินลุ้นลุ ฟลุ้ลุ้ยั่วยั่วล่องนี่แหละหาดิเปลี่ยนบาเลยรอเปลี่ยนญาติกุนารี